ကိုကိုင်းနဂါသူကကိုပါလို့ခေါ်လိုက်တာလေကိုကိုင်းနဂါလားအဲ့ဒီဝါရုပ်ကြီးကလည်းသူ့ကိုနဂါကိုလို့ခေါ်နေတာပဲဒါဆိုငါကကိုကိုင်းနဂါရဲ့သမီးပေါ့လေအဲ့ဒီဝါရုပ်ကြီးဦးလေးကရောဝါရုပ်ကြီးဦးလေးကကြားထိုင်လားမင်းတို့ရဲ့ကြားသခင်ကငါကိုယ်တိုင်ပဲကြားသခင်ပြေးမြန်ပြေးကြစို့ပြန်လာခဲ့ကြဦးပြန်လာခဲ့ကြစမ်းဒီအဖွဲကတော့တကယ်ကိုတစ္ဆာမရှိတာပဲအိုးလို့ငါရဲ့သမီးလေးရဲ့သမီးကဟင်းသီးဟင်းရွက်တွေပဲစားပြီးအသားမစားရင်ဘယ်လိုလုပ်ဖြစ်မှာလဲဝါရုပ်ကြီးဦးလေးသမီးအသားမကြိုက်ဘူးနည်းနည်းလောက်စားပါအောင်သမီးလေးရဲ့တောင်းပန်ပါတယ်သမီးကြည့်လိုက်အောင်ဦးလေးသမီးအတွက်ချုပ်ပေးထားတာရုံရုပ်ကလေးတောင်ထည့်ပေးထားသေးတယ်ချစ်စရာကောင်းလိုက်တာဝတ်တုတ်ကြီးဦးလေးသမီးအသက်ဘယ်လောက်ရှိပြီလဲရှင်ကလည်းရှောက်လုံနေပြန်ပြီတောင်းပန်ပါတယ်စားပါအောင်နော်ငါအဖေကကိုကိုင်းနဂါဝတ်တုတ်ကြီးဦးလေးကကြားထိုင်မဖြစ်နိုင်တာဖေသူကသမီးတို့ကိုချင်းချောက်နေတာမဟုတ်လားခဏလေးခဏဆောင်ဦးအရင်ကကြားသခင်ရဲ့လက်အောက်မှာလုတ်ခဲ့ဘူးတဲ့သူတယောက်ကိုငါသိတယ်အခုပဲဖုန်းဆက်မေးကြည့်လိုက်မယ်ငှက်ကလေးငါမင်းကိုမေးမလို့ဒီနေ့ငါသားတင်လိုက်တဲ့ဗီဒီယိုတွေကဝတ်တုတ်ကြီးကဝန်ချောင်လားပုံမှန်ဆိုရင်တော့ရန်ကားတက်ပေမဲ့ကြားသခင်ကသူ့ကိုဆုံးမလိုက်တာဖြစ်မယ်သူကြားသခင်ကိုသွားစော်ကားမိတာသိကြတယ်ငါသာအမှန်တိုင်းပြောလိုက်ရင်ဒီသားမီးနှစ်ယောက်ဟာကြားသခင်ကိုဖားပြီးသူ့နာမည်ကိုအလွဲသုံးစားလုပ်ကအပြင်မှာလူမိုက်လုပ်ကြတော့မှာပဲမဟုတ်ပါဘူးဗျာမင်းကဘာကောင်မလို့ကိုကိုင်းနဂါဖြစ်ရမှာလဲမင်းကရောဘာကောင်မလို့ကြားထိုင်ဖြစ်ရမှာလဲငါတို့ကိုလာချင်းချောက်ရဲတယ်ပေါ့လေမင်းတို့သေးပြီးသားမှတ်အော်လူတွေကိုရှောက်ချင်းချောက်နေတာကိုငါလည်းပြောပါသေးတယ်ထင်ပေါ်ကျော်ကြားတဲ့ဟုံစိတ်ကုမ္ပဏီရဲ့ဥက္ကဋ္ဌရာထူးကိုစွန့်လွတ်ပြီးဒီလိုညှိစုပ်စုပ်ကားပြင်သမားလာလုပ်နေပါမလားလို့ကိုကိုင်းနဂါရဲ့နာမည်ကိုလာရောင်ဆောင်ရဲတယ်ပေါ့လေဒီတခါတော့မင်းတို့တကယ်သွားပြီဒါဆိုငါအဖေကသူတို့ကိုချင်းချောက်ဖို့ပဲအယောင်ဆောင်လိုက်တာပေါ့ဒုက္ခပါပဲဘယ်လိုလုပ်ကြမလဲငါတို့မင်းကိုမချင်းချောက်ပါဘူးချန်မြတ်မူလာကငါနဲ့ငါအကိုကမင်းစီကငွေ2000ပဲတောင်းပြီးလွှတ်ပေးမလို့ပဲဒါပေမဲ့မင်းဖေကတော့မင်းတို့တမိသားစုလုံးကိုတေတွင်းနဲ့တွန်းပို့လိုက်တာပဲဒီနှစ်တွေထဲမှာကိုကိုင်းနဂါနဲ့ကြားထိုင်မရှိတဲ့အချိန်ကိုအခွင့်ကောင်းယူပြီးသူတို့ရဲ့နာမည်ကိုအယောင်ဆောင်ကအပြင်မှာလိမ်လဲလှည့်ဖျားနေတဲ့သူတွေအများကြီးပဲအဲ့ဒီလူတွေအခုဘာဖြစ်သွားလဲမင်းသိလားဘာဖြစ်သွားလို့လဲအကုန်လုံးလူလောကထဲကနေအစပြောက်သွားကြပြီလေမဟုတ်ဘူးငါအဖေကသမီးတို့ကိုကာကွယ်ခြင်းလို့ပဲလိမ်ပြောလိုက်တာပါသူကအပြင်မှာလိမ်လဲလှည့်ဖျားမဲ့လူမျိုးမဟုတ်ပါဘူးဟုံစိတ်အဖွဲကအဲ့ဒါကိုဂယုစိုက်လိုက်မယ်လို့မင်းထင်နေလားညှိစုပ်စုပ်ကားပြင်သမားတယောက်ကကိုကိုင်းနဂါအဖြစ်အယောင်ဆောင်ပြီးသူ့နာမည်ကိုညှိုးနှွမ်းအောင်လုပ်ရဲတယ်ပေါ့လေနဂါအကိုနာမည်ကိုအယောင်ဆောင်တာဟာအသေးခံမဲ့အဖြစ်ပဲဟုတ်တယ်မင်းတို့အားလုံးသေပြီးသားမှတ်မင်းရဲ့တပည့်တွေတောင်အကုန်ရိုက်ခံရပြီးထွက်ပြေးကုန်ပြီကိုငါတို့ကိုသေပြီလို့ပြောနေသေးတယ်ပေါ့လေစိတ်ချပါနဂါအကိုကြီးတခွန်းပဲပြောလိုက်သူတို့ကိုမနှက်ဖြန်အထိအသက်ရှင်ခွင့်မပေးစေရဘူးမင်းတိုက်ခိုက်ရေးတော်တာကိုတော့ငါဝန်ခံပါတယ်ဒါပေမဲ့ဟုံစိတ်အဖွဲကလူတွေလမ်းပေါ်ရောက်နေပြီလို့ငါပြောရင်ကောဟုံစိတ်အဖွဲကဘယ်သူလာမှလဲအကုန်လုံးလာမှငါကအရင်ကနဂါအကိုရဲ့တပည့်ဖြစ်ခဲ့ဘူးတာကိုသူတို့သိလို့ငါသားအနိုင်ကျင့်ခံရတယ်ဆိုတာနဲ့တစ်ဖွဲ့လုံးတန်းထွက်လာကြတာဖေတကယ်ပြောနေတာလားဟုံစိတ်အဖွဲကသမီးတို့အတွက်လက်တော့ပြန်ပေးမလို့လားဟုတ်တယ်အကိုဟောက်ကောကိုရိုင်းတောင်လာမှဒီစင်းရဲသားတွေကတော့ကိုကိုင်းနဂါနဲ့ကြားထိုင်အဖြစ်အယောင်ဆောင်ပြီးသူတို့ကိုသူတို့ဒုက္ခအကြီးကြီးရှာလိုက်ပြီပဲအကိုဟောက်လာမလို့လားဒါဆိုရင်တော့ဒုက္ခပဲတကယ်ဒုက္ခပါပဲငါဒီလောက်အများကြီးမှဟင်းသီးဟင်းရွက်တွေမဝယ်ထားတာ